ချင်းပြည်နယ်လီတိုလမ်းမပေါ်မှာရှိတဲ့တနိုင်းမြို့မှာစစ်တုံးစီတွေပြန့်နေပြီးရောင်းချပေးနေသူတွေကိုစစ်ကောင်စီကဖမ်းဆီးနေတယ်လို့ဒေတာခန့်တွေကပြောပါတယ်။ဇွန်လလ10ရက်နေ့ကစပြီးတနိုင်းမြို့အတွင်းမှာဓာတ်ဆီရောင်းချပေးနေသူတွေကိုစစ်ကောင်စီလက်အောက်ခံရဲနဲ့စစ်သားတွေကလိုက်လံဖမ်းဆီးနေတယ်လို့ဒေတာခန့်တွေကပြောပါတယ်။လက်ရှိမှာဓာတ်ဆီကိုမောင်းခိုရောင်းဝယ်နေကြရပြီးမဲ့ဖမ်းဆီးမှုတွေကြောင့်ဓာတ်ဆီရောင်းချပေးမဲ့သူတောင်မရှိတော့ဘူးလို့ဒေတာခန့်တွေကပြောပါတယ်။လက်တလောတက်စီတကလန်ကိုကြက်6တောင်းနဲ့ခိုးဝယ်ပြီးသုံးနေကြရတယ်လို့ဒေတာခန့်တွေကဆိုပါတယ်။တနိုင်းမြို့မှာစက်တုံးစီအယောင်ဆိုင်တွေပိတ်ထားရတာအခုဆိုရင်တပတ်ကျော်ကြာရှိလာပြီဖြစ်ပါတယ်။လက်ရှိမှာဈေးနှုန်းတွေမြင့်တက်နေတဲ့အပြင်စက်တုံးစီဝယ်ယူရဖို့လည်းခက်ခဲနေတယ်လို့ဒေတာခန့်တွေကပြောပါတယ်။2023ခုနှစ်နစ်ဆန်ပိုင်းသုံးကလည်းစစ်ကောင်စီကတနိုင်းလီဒိုလမ်းမတစ်လျှောက်မှာစက်တုံးစီတည်ယူခွင့်ကိုတင်းကျပ်ခဲ့တဲ့အတွက်အဲ့ဒီချိန်တုန်းကလည်းဒေတာအတွင်းစီပြက်လက်မှုတွေရှိခဲ့ပါတယ်။